In this video, I'm going to share English conversation for the airport. ကိုဒီဗီဒီယိုလေးမှာအင်္ဂလိပ်ဘာသာစကားကိုလေ့လာနေတဲ့မိတ်ဆွေတွေအတွက်လေးစိတ်ထဲမှာပြောတဲ့အင်္ဂလိပ်စကားပြောတွေကိုမျှပေးမှဖြစ်ပါတယ်။မိတ်ဆွေတို့စိတ်ဝင်စားမှုနှိုးလင်းပါတယ်။ Are you ready? Let's start.အားလုံးမင်္ဂလာပါခင်ဗျာ Study English and Korean Language Channel နေကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခမ်းမြင့်ပါခင်ဗျာကျွန်တော်တို့ကဘာကြီးကရွာလိုဖြစ်လာပါတယ်ကဘာကြီးကရွာလိုဖြစ်လာတဲ့နဲ့အညီကျွန်တော်လူတွေကတဏျာနဲ့တဏျာတိုင်းနိုင်ငံနဲ့တိုင်းနိုင်ငံကိုကူးလူသွားလာနေကြပါတယ်အဲ့လိုကူးလူသွားလာနေတဲ့အခါမှာကုန်းလန်းရေလန်းလေလန်းဆိုပြီးတော့အမျိုးမျိုးနဲ့သွားလာနေကြပါတယ်ကျွန်တော်တို့မြန်မာနိုင်ငံသားတွေလည်းလေကြောင်းလိုင်းကနေနိုင်ငံသားကိုအလဲပဲကိစ္စဖြစ်ဖြစ်ကျမရေးပညာရေးစီးပွားရေးကိစ္စဖြစ်ဖြစ်အမျိုးမျိုးသွားလာနေကြပါဗျ။အဲ့လိုသွားလာတဲ့ခါမှာကျွန်တော်တို့လေသိထဲမှာပြောတဲ့အင်္ဂလိပ်စကားပြောတွေကိုလေ့လာထားဖို့လိုအပ်ပါတယ်။အဲ့ဒါကြောင့်မို့ကျွန်တော်အခုဒီဗီဒီယိုမှာလေသိထဲမှာပြောတဲ့အင်္ဂလိပ်စကားပြော22မျိုးကိုညှပ်ပေးမှာဖြစ်ပါတယ်။ဒီသင်ခန်းစာလေးကို YouTube ကကွန်မန့်မှာလည်းတောက်ဆိုထားတာရှိပါတယ်။အဲ့ဒါကြောင့်မို့မိတ်ဆွေလည်းတောက်ဆိုခြင်းနဲ့သင်ခန်းစာများရှိရင်ကွန်မန့်မှာရေးပြီးတော့တောက်ဆိုနိုင်ပါတယ်။သင်ခန်းစာလေးမစမီ like တွေ share တွေ subscribe တွေနဲ့အားပေးလိုက်ကြပါဦးလေစိတ်ထဲက checking counter ကိုရောက်တဲ့ခါမှာလေကြောင်းလိုင်းဝန်ထမ်းကမေးပါမယ် Where are you flying to today? ဘယ်လိုလေရင်စီးမလို့လဲ Where are you flying to today? ဘယ်လိုလေရင်စီးမလို့လဲဥပမာကိုကစင်ကာပူကိုသွားတယ်ဆိုရင် I am flying to Singapore ကျွန်တော်စင်ကာပူကိုသွားမလို့ I am flying to Singapore.ကျွန်တော်စင်ကာပူကိုသွားမလို့ပြီးတော့လေကြောင်းလိုင်းဝန်ထမ်းက booking နဲ့ passport ကိုတောင်းပါမယ် I need your booking confirmation and passport ကျွန်တော် booking နဲ့ passport ကိုလိုပါတယ် I need your booking confirmation and passport ကျွန်တော် booking နဲ့ passport ကိုလိုပါတယ်အဲ့ဒီခါမှာကိုက booking နဲ့ passport ထုတ်ပြီးတော့ here they are ဒီမှာပါ here they are ဒီမှာပါပြီးတော့လေကြောင်းလိုင်းဝန်ထမ်းကခီးဆောင်အိတ်တွေဘာတွေပါလာမေးပါမယ် Do you have any luggage? You like to check in? Check in လို့ပို့အိတ်တွေဘာတွေပါလာ Do you have any luggage? You like to check in? Check in လို့ပို့အိတ်တွေဘာတွေပါလာကိုမ check in လို့ပို့ခီးဆောင်ရင်းတစ်ခုပဲပါတယ်ဆိုရင် I have just this one ကျွန်တော်မှာဒီတစ်ခုပဲရှိတယ် I have just this one ကျွန်တော်မှာဒီတစ်ခုပဲရှိတယ်ကျွန်တော်တို့ထိုင်ကုန်တော့ကိုလိုချင်တဲ့နေရာကိုတောင်းနိုင်ပါတယ်ပြီးတော့လေကြောင်းလိုင်းဝန်ထမ်းကလည်းကိုလိုချင်တဲ့ထိုင်ကုန်မေးပါလိမ့်မယ် Would you like window seat or aisle seat? ပြည်ထောင်နာခုံကိုယူမလားအပြင်အခုံကိုယူမလား Would you like window seat or aisle seat? ပြည်ထောင်နာခုံယူမလားအပြင်အခုံယူမလားကိုကလေရင်စီးရင်နဲ့လေရင်ပေါ်ကနေပြီးအပြင်အရှိခွင်းနေကြည့်ရင်လည်းဆိုရင်ပြတင်းပေါက်နားခုံကိုယူနိုင်ပါတယ် I like window seat ကျွန်တော်ပြတင်းပေါက်နားခုံယူပါမယ် I like window seat ကျွန်တော်ပြတင်းပေါက်နားခုံယူပါမယ်လေကြောင်းလိုင်းဝန်ထမ်းက boarding pass လောက်ပြီဆိုရင်ကိုကို passport နဲ့ boarding pass ပြန်ပေးပါလိမ့်မယ် Here is your passport and boarding pass ဒီမှာမင်းရဲ့ passport နဲ့ boarding pass ပါ Here is your passport and boarding pass ဒီမှာမင်းရဲ့ passport နဲ့ boarding pass ပါ Your flight will depart fromGate 25 and your seat is 27B. မင်းရဲ့လေယာဉ်က Gate 25ကနေထွက်ခွာမှဖြစ်ပြီးတော့မင်းရဲ့ထိုင်ခုံတစ်ပတ်ကတော့ 29B ဖြစ်ပါတယ် You can take your luggage at the Singapore airport. မင်းရဲ့အိတ်ကိုစင်ကာပူလေဆိပ်မှာထုတ်ယူလို့ရပါတယ် You can take your luggage at the Singapore airport. မင်းရဲ့ခီးဆောင်အိတ်ကိုစင်ကာပူလေဆိပ်မှာထုတ်ယူလို့ရပါတယ်အဲ့ဒါလေးအားလုံးသိပြီဆိုရင်ကျွန်တော်တို့ကျေးဇူးတင်တဲ့ငါပြောပြီးတော့ check-in counter ကနေထွက်လာလို့ရပါပြီ Thank you have a nice day ကျေးဇူးတင်ပါတယ်ကောင်းသောနေ့ဖြစ်ပါစေ Thank you have a nice day ကျေးဇူးတင်ပါတယ်ကောင်းသောနေ့ဖြစ်ပါစေလေမရောက်တဲ့ခါလေမယ်လေးတွေကထိုင်ကုန်နေရာတွေပါချက်ပြီးပြီးတော့ If there is anything I can do for you please just go for assistance လောတာရှိရင်အကူအညီခေါ်ပါ If there is anything I can do for youPlease just go for assistance. လောတာရှိရင်အကူအညီခေါ်ပါ
ညနေသာဘယ်ချိန်ကျွေးမှလဲမေးခြင်းယင် When will dinner be served? ဘယ်ချိန်ညနေသာကျွေးမှလဲ When will dinner be served? ဘယ်ချိန်ညနေသာကျွေးမှလဲ Dinner will be served in about an hour later. နောက်တစ်နာရီလောက်နေရင်ညနေသာကျွေးပါမယ် Dinner will be served in about an hour later.တနင်္ဂနွေလောက်နေရင်ညနေသာကြွေးပါမယ် We have fish, chicken and the vegetarian options. Which one do you like? ကျွန်တော်တို့မှာငါဟင်း၊ကြက်သားဟင်းသက်သလို့ဆိုပြီးရှိပါတယ်။ဘယ်ဟာကိုကြိုက်ပါသလဲ? We have fish, chicken and vegetarian options. Which one do you like? ကျွန်တော်တို့မှာငါဟင်း၊ကြက်သားဟင်းသက်သလို့ဆိုပြီးရှိပါတယ်။ဘယ်ဟင်းကိုကြိုက်ပါသလဲ?ဥပမာကိုကငါးရင်ကြိုက်တယ်ဆိုရင် fish please ငါးရင်နဲ့ပေးပါ fish please ငါးရင်နဲ့ပေးပါကျွန်တော်တို့လေရင်ကစင်ကူလေတဲ့မှာရောက်ပြီဆိုရင်ကျွန်တော်တို့လေမောဆင်ပြီးတော့ immigration ဖြစ်ရပါမယ်အဲ့ဒီမှာ immigration ဝန်ထမ်းက passport ကိုတောင်းနိုင်ပါတယ် may i have your passport please passport ပြလို့ရလား may i have your passport please passport ပြလို့ရလား do you have anything to declare အကောက်ကိုဌာနကိုပြပြရှိလားDo you have anything to declare? အကောက်ကိုဌာနကိုပြပြရှိလားကျွန်တော်တို့မှာအကောက်ကိုဌာနကိုပြပြမရှိဘူးဆိုရင် No I don't have မရှိပါဘူး No I don't have မရှိပါဘူးပြီးတော့လေစိတ်ဝန်ထမ်းကဆက်မေးပါမယ် Welcome to Singapore Is this your first trip here? Singapore ကကျွေးဆိုပါတယ်ဒီဟာ Singapore ကိုပထမဆုံးကျင်လား Welcome to Singapore Is this your first trip here?စင်ကာပူကကျွေးဆိုပါတယ်ဒီဟာစင်ကာပူကိုပထမဆုံးကျင်လား Are you here for business or for visiting? ဒီကိုအလုပ်နဲ့လာလားအလဲလာလားဥပမာကိုကအလဲလာတာဆိုရင် I came here for visiting ကျွန်တော်အလဲလာတာပါ I came here for visiting ကျွန်တော်အလဲလာတာပါဒီဗီဒီယိုလေးမှာညှောက်ပေးခြင်းနဲ့လင်းကွန်းမှာပြောတဲ့အင်္ဂလိပ်စကားပြောတွေကတော့တလောက်ပါပဲဒီဗီဒီယိုလေးကမိတ်ဆွေတဲ့အသုံးဝင်နေဆိုရင်မိတ်ဆွေရဲ့တင်ငချင်းကိုရှယ်ပေးခြင်းဖြင့်ကူညီပါလို့တောင်းဆိုပါရစေဒီဗီဒီယိုလေးကိုချမ်းနဲ့တက်တက်ဆိုရင်လက်မှတ်ပုံလေးကိုနှိပ်ထားပေးကြပါပြီးတော့မင်းများကျင်နာပဲရှိရှိကျွန်တော်တို့အကြံပေးကျင်နာပဲရှိရှိကွန်မတ်မှာရေးထားခဲ့လို့ရပါတယ်ကျွန်တော်ရဲ့ channel ကနေအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့သင်ခန်းစာတွေကိုတစ်ပတ်ကိုတစ်ပုဒ်အများအားမျှဝေပေးနေဖြစ်လို့မိတ်ဆွေရဲ့အင်္ဂလိပ်စကားပြောတုတ်တဲ့ချင်းကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ဘေးကခေါင်းလုံးပုံလေးကိုနှိပ်ထားပေးကြပါ So, see you in the next video. Bye bye.